င်္ဂလာပါမမတို့ဒီနေ့မမတို့ချန်နယ်ပြန်ပြအောင်မယ်နော်ပုံမှန်ဖိမှန်လေးတွေယူမယ်ညီမလာရှင်းပြပေးမယ်နော်ခဏလေးထိုင်ပါအောင်ရှင်မင်္ဂလာပါရှင်မမတို့ဟာဘုမမင်္ဂလာပါဘုမဒီနေ့ရောပြီးခဲ့တဲ့ခေါက်တည်းကလောက်တဲ့ treatment လေးကိုလုံးမလားပေါ့နော်ဒီခေါက်ဆရာဝန်နဲ့ရောပြန်ဆွေးနွေးကြည့်မလားရှင်ဒေါက်တာနဲ့တစ်ချက်ဆွေးနွေးကြည့်လိုက်မယ်လေဆွေးနွေးကြည့်လိုက်မယ်နော်သူလည်းပေါ့နော်ဒီမဆုပ်လို့တယ်လို့မျိုးပေါ့ဒီအစီမျက်နှာအစီချတဲ့ဟာရ high food ရစိတ်ဝင်စားဟုတ်ကဲ့ရတာပေါ့မလုံးလို့ရတယ်ဆရာဝန်နဲ့တော့တစ်ချက်ပြလိုက်ပြီလေဆရာနဲ့ကိုအရင်ဆုံးဆွေးနွေးပြီးမယ်ဆွေးနွေးပြီးတဲ့ခါကျတော့ဆရာကမမကိုဗာလေးလိုအပ်မလဲဆိုတာကိုသူကပြောပြပေးလိမ့်မယ်ရှင်ဟုတ်ဒါဆိုလို့ရှိရင် register လေးတစ်ချက်ဖြည့်ပေးပါဦးနော်မမဟုတ်ကဲ့မင်္ဂလာပါညီမဟုတ်မျက်နှာလေးတော်တော်လေးကိုတိတိကျကျကြာသွားဟုတ်တယ်နော်ညီမဒီ bar area လေးဒီ jaw area လေးတွေပေါ့လေညီမပြီးတော့ level လေးပါတော်တော်လေးတော့ရောက်သွားတယ်ညီမဟုတ်ဒါမှကျွန်တော်နှစ်ကြိမ်နော်ဒီအစီဖြော်လေးနှစ်ကြိမ်ညီမထိုးပြီးသွားတဲ့အချိန်လေးလေအခုဆိုဘယ်လိုဘယ်နေရာရောက်သွားလဲဆိုတော့ညီမလည်းတွေ့နေမယ်ဒီ bar နဲ့ဒီ jaw line area လေးတွေကတော်တော်တိတိကျကျလေးကိုရောက်သွားတာကိုတွေ့နေမယ်နော်ဒီ bar area ပြီးတော့ဒီ level ပေါ့လေကျွန်တော် level လေးနဲ့နည်းနည်းလေးထိုးခဲ့တာဆိုတော့ဟုတ်အဲ့တော့တမီးဒီဟာထပ်ပြီးတော့ဗာလေးထပ်ပြီးလုပ်ဖို့လဲဟုတ်ကဲ့အခုဆိုရင်တော့ညီမအစီဖြော်သေးပေါ့နော်ကျန်ရဲ့အစီဖြော်သေးကတော့ကျွန်တော်၃ချိန်မှန်းထားတဲ့အတွက်ကြောင့်အစီဖြော်သေးတစ်ချိန်ကိုညီမထပ်လုပ်လို့ရမယ်ပြီးတော့ high food ပေါ့ဒီ jaw line area လေးတွေကတော့ပို့ပြီးတွေ့သွားအောင်ကျစ်သွားအောင်တော့ကျွန်တော် high food လေးလုပ်ပေးမှာပေါ့နော် high food လေးနဲ့ဟုတ်high food ကတော့ငါကျင်မို့လေးတော့နည်းနည်းလေးပေါ့နော်ကျင်တဲ့ effect လေးကိုနည်းနည်းရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ထုံသေးလေးလေးပါလေထုံသေးလေးလေးရဲ့ပြီးတော့ဒီ level လေးကျွန်တော်ကြည့်ပြီးကစားပေးရဲ့အတွက်ကြောင့်ဟိုလိုမျိုးငါကျင်တော့အရင်ကြီးတော့မစိုးရပါဘူးညီမဟုတ်ဟိုမေးကြည့်ကြလေးနာလားလို့အစီဖြောတော့နာအရင်တော့လည်းမနာဟုတ်ကဲ့ဒီလက်ကတာဆိုတော့ဟုတ်ကဲ့တပည့်တိတာရလက်ကောင်ညီမသိတယ်လို့ပဲပေါ့နော်တော်တော်ကြီးတော့ရော့ပြီးတော့စိတ်ကျင်နေစရာဖြစ်တဲ့အတွက်ကြောင့်လေကြောက်ပါတိတာအဖူလေးကိုကျွန်တော်တို့လုပ်လိုက်တော့မယ်နော်ဟုတ်ကဲ့ပါညီမမင်္ဂလာပါအမဟုတ်အထီးကအမပါကို concern ဖြစ်တာလေပေါ့နော်ကိုမျက်နှာအောင်ဟုတ်အဘုံကကျတော့တည်တယ်မျက်နှာကြီးမျိုးဆိုတော့လေအဲကြောင့်မလို့မျက်နှာအောင်နည်းနည်းလေးဟိုတွေ့ပြီးတော့ပေါ့နော်ဟိုလိုဒီအစီလေးတွေနည်းနည်းလေးဟိုဖြစ်ချင်တာဟုတ်အဲဆိုတော့ဘယ်လို treatment မျိုးလေးယူရမလဲဒေါက်တာအထီးကဒီဟာပေါ့နော်နည်းနည်းလေးအခါမျက်နှာလေးဝိုင်းနေပြီးတပတ်ချင်းလေးရှိတယ်အဲကြောင့်မလို့တပတ်ချင်းကိုဖြောက်အောင်တော့ဒေါက်တာအနေနဲ့ miso fat ဆို miso dissolve ပေါ့နော်လိုက်ပို dissolve ကိုထိုးပြီးမှာဟုတ်ကဲ့ဒါဟုတ်ဒါကကျတော့အစီဖြောစီပေါ့ထိုးပြီးမယ်ပြီးလို့ရှိရင်မျက်နှာကိုချက်ကတ်သွားအောင်ခါကျတော့ high food လုပ်ပြီးမယ်ရှင်ဟုတ်အဲ့ဒါကြာနာတာတို့ဘာလို့ရှိလာလဲဒေါက်တာhigh food လုပ်တာတော့နာကျင်မှုကတိတ်မရှိဘူးဟုတ်ဒါပေမဲ့ဟိုစိတ်ထိုးတာကတော့ဒီ miso dissolve ကတော့နည်းနည်းတော့နာတယ်နည်းနည်းဟုတ် high food dissolve ကလည်းနာကျင်မှုရှိရှင်ဟုတ် तू ကကျတော့ဟိုလိုမျိုးပေါ့နော်ဟိုဒီ treatment ယူပြီးပါလို့ရှိရင်ဘယ်လောက်အတွင်းမှာအဲ့လို result ကသိတာလဲ treatment ယူပြီးရင် high food ကတော့တစ်လအတွင်းလို့ရှိရင်ဟိုချက်ချင်းလုပ်ပြီးချက်ချင်းတိတာလာမျိုးမဟုတ်ဘူးတစ်လကြာမှာပဲအထက်က collagen synthesis ကြောင့်မလို့ပေါ့နော်တိတာလာမယ်ပြီးရင်တစ်လကြာပြီးလို့ရှိရင်ဖြည်းဖြည်းချင်းနဲ့တိတာပြီးလို့ရှိရင်နောက်တစ်လမှာဟို second treatment ယူပြီးလို့ရှိရင်တော့ချက်ကတ်သွားမယ်တိတာလာမှာပေါ့ဟုတ်ကဲ့ဒါ treatment နှစ်ခုလောက်ဆိုတိတာလာပြီရှင်ဟုတ်ကဲ့အဲ့အနေနဲ့နောက် maintenance treatment အနေနဲ့နောက်3လကြာလို့ရှင်နောက်တစ်ခါလုပ်ရမယ်ဟုတ်ကဲ့ဒါဟုတ်အမမျက်နှာအနေနဲ့ဆိုရင်တော့ treatment 3ချိန်ပေါ့ high food 3ချိန်ဆိုရင်တစ်နေ့စာဆိုရင်တော့အရင်အဆင်ပြေဟုတ်ဒေါက်တာတို့ယုံကြည်ပြီးသားအဆင်ပြေတယ်လို့လာမယ်
တေချာလေးလုပ်ပြီးပါဟုတ်ကဲ့ပါ လုပ်ပြီးလိုက် ဟုတ်ကဲ့ပါဟုတ်